ဒီနေ့ပတ်သက်တဲ့တခြားခြေတွေတို့အကြောင်းလေးတွေဘာမှဆက်မပြောခင်ဗျာကျွန်တော်ကြိုပြီးတော့စကားပြန်ခံချင်တာကြတော့တောင်တိုင်အောင်အသေးငယ်တက်တဲ့သူတွေတို့မျက်ရည်လွယ်လွယ်ဆိုလို့ရှိရင်ဒီနေ့ကျွန်တော်ပြောပြပေးမယ့်အခင်းလေးကိုလောမဆောကြည့်ကြပါနဲ့ဒီနေ့ကျွန်တော်ပြောပြပေးမယ့်ဂိမ်းရဲ့နာမည်ကကြတော့ Xenoblade Chronicles Definitive Edition လို့ခေါ်တာပေါ့နော်ဆိုတော့ဒီဂိမ်းလေးရဲ့အမျိုးအစားလေးကကြတော့ Action Role Playing Game မျိုးစမ်းမျိုးသူဒီဂိမ်းကကြတော့ပေါ့နော် Nintendo Switch မှာစတင်ခဲ့တာတော့မဟုတ်ဘူး။ကျွန်တော်ဒီ2010မှာခရီးရပါတော့ Nintendo ရဲ့ Wii အတွက်ကိုသူကစပြီးတော့ထွက်ခဲ့တယ်။ပြီးတော့2015မှာကြတော့လည်းပေါ့ Nintendo 3DS အတွက်ကိုစတင်ခဲ့ပါတယ်။ကျွန်တော်ဒီ2020မေလ29ရက်နေ့မှာကြတော့ Nintendo Switch အတွက်ကို Definitive Edition နဲ့ထွက်လာတာပေါ့နော်။ Nintendo Switch မှာကြတော့ပေါ့နော်ဒီဂိမ်းလေးက Remaster Version ပြင်ပါဗျာ။ Future Connected လို့ခေါ်တဲ့ဒီ DLC တဘောမျိုးပေါ့နော်ဒီ Extra Story လေးပါထပ်ပြီးတော့ပါပါတယ်ခေဆိုတော့ကျွန်တော်ဒီဂိမ်းလေးရဲ့ story ဘိုင်းလေးကိုစပြီးတော့ပြောကြည့်လိုက်အောင်ဆိုတော့ story ရဲ့အစမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော် Bionic နဲ့ McConnell လို့ခေါ်တဲ့ Titan နှစ်ကောင်ရှိတယ်ဆိုတော့အဲ့ Titan ကြီးတွေဟာကဘယ်လောက်တောင်ကြီးလဲဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံနေထိုင်နေကြောင်းမယ်ဆိုလို့ရှိရင်ပြည်နယ်တစ်ခုစာလောက်ကိုရှိတယ်ပေါ့နော်အလုံးကအကြီးပဲဆိုတော့သူတို့တွေကကြတော့ဗာအဲ့ story စမှာဒေါ်နက်ကောင်အပြန်တိုင်ခိုင်ခုတ်ရင်းနေပေါ့နော်သူတို့ YouTube ပုံစံမျိုးရုပ်ရှင်ပုံစံမျိုးဖြစ်သွားတယ်ဆိုတော့သူတို့တွေတိုက်ခိုက်ရတဲ့အကြောင်းရင်းကကြတော့ပေါ့နော်ဒီသူတို့ဒီ Xenoblade Chronicles Story ရဲ့အဓိကရေးပါတဲ့နေရာမှာပါတဲ့အတွက်ကြောင့်ကျွန်တော်က spoiler လို့ဖြစ်မှာဆိုတော့ထည့်ပြီးတော့မပြောတော့ဘူးဆိုတော့ဒီ Titan ကြီးလာကြတော့ဗျာအရင်ကြီးတယ်ဆိုတော့ဗျာအဲ့ Titan ပုံမှာလူတွေနေထိုင်လို့ရရတာပေါ့နော် Bionic လို့ခေါ်တဲ့ဒီ Titan ပုံမှာကျွန်တော်ပေါ့နော်ကျွန်တော် Home လို့ခေါ်မယ်ဒီခေတ်နေမှာတော့ Home လို့ခေါ်တာပေါ့နော်တကယ်ကျွန်တော်တို့အပြင်မှာဆိုတော့လူတွေပေါ့လူတွေနေထိုင်တယ်ပြီးကြတော့ရှေ့ Nippon လို့ခေါ်တဲ့ဘောလုံးပုံစံမျိုးအကောင်လုံးလေးတွေနေထိုင်ကြတယ်ပြီး High Andia လို့ခေါ်တဲ့ငှက်လူသားလို့ခေါ်တာပေါ့နော်ဒီကောင်တွေကကြတော့အဲငှက်လူသားတွေနေတယ်ပြီးကြတော့ဒီ monster တွေအများကြီးနေကြတာပေါ့နော်ဆိုတော့ bionic ပုံမှာကကြတော့ဗျာကျွန်တော်တို့တက်ရှိတတဝါတွေနေကြတာများတယ်ပေါ့ mechanic ပုံမှာကကြတော့ဗျာကျွန်တော် mechon လို့ခေါ်တဲ့ဆဲယုတ်တွေနေပြီးကြတော့ရှင်ဒီဆဲယုတ်နဲ့လူနဲ့ပေါင်းထားတဲ့ဆဲယုတ်လူသားတွေကိုနေထိုင်ကြတယ်ပေါ့ဇက်လန်အစမှာပေါ့နော်ဒီ mechon လို့ခေါ်တဲ့ဆဲယုတ်တွေကြောက်ဗျာဒီ bionic ပုံမှာရှိတဲ့ colony 6ဆိုရဲနေတစ်ခုကလုံးဝကိုပျက်စီးပြိုပြတ်သွားတာပေါ့နော်အဲ့တော့တနည်းကြတော့ကြတော့ဗျာ8ဒီ mechon ဆိုတဲ့ဆဲယုတ်တွေက colony 9ကိုလာပြီးတော့တိုက်ခိုက်ကြတယ်ဆိုတော့8 colony 9မှာကြတော့ဗျာကျွန်တော်တို့ဒီ game ရဲ့အဓိက main character တွေဖြစ်တဲ့ပေါ့နော်ဒီ shock တို့သူ့ရဲ့တငယ်ချင်းတွေနေထိုင်ကြတယ်ပါ Nintendo ရဲ့ထုံးစံတိုင်းပြာကျွန်တော်ဂိမ်းဆက်ဆက်ချင်းကလေးကပေါ့နော် drama အကြီးစပြီးချိုးရဲဆိုတော့ဗျာကျွန်တော်ကဒီဂိမ်းကိုဝယ်ထားပြီးတော့ပေါ့နော်တာဝန်နဲ့ဝတ်တရားအရာဆက်ဆော့နေရမျိုးမဟုတ်ဘဲနဲ့ဗျာလုံးဝကိုကိုအသွေးတဲ့တာတွေကကိုလက်စားချင်းချင်းစီးတွေဖြစ်နေပြီးတော့မှာ strike search လုပ်နေရပေါ့ဆိုတော့ဒီဂိမ်းရဲ့အဓိကဇက်ကောင်ရှော့ကပေါ့နော်ဘာဖြစ်လို့မိုနာဒိုလို့ခေါ်တဲ့ဒီဒါရဲ့ second သူဖြစ်နေရလဲပြီးသူတို့ဒီ story ရဲ့ဘာတွေဆက်ဖြစ်မလဲပေါ့နော်ပြီးသူတို့တွေဒီလက်စားချင်းမဲ့တို့စီစဉ်ရတဲ့အစီအစဉ်ကအောင်မြင်မှာလားကြိုက်ဆုံးမှလားဆိုရတဲ့ကောကျွန်တော်ပြောဆက်ပြီးတော့မပြောတော့ဘူးတေးကြရတဲ့ကူကကြတော့ပေါ့နော်ဒီဂိမ်းထဲမှာ drama ချိုးတာတွေ twist တွေကအရင်များတယ်ကိုကတော့ဒီလိုဖြစ်မယ်ထင်တာပဲမဟုတ်ဘူးတကယ်မှာလုံအောင်ကိုလွဲပြီးတော့ကိုထင်တာကလည်းတလွဲဖြစ်သွားတာလည်းခဏခဏကြုံတွေ့ရမှာပေါ့နော်ဆိုတော့နောက်ပြီးဒီဂိမ်းထဲမှာကြတော့ဗျာကျွန်တော်တို့928မြစ်တာတွေပြီး1500မြစ်တာတွေပြီးတစ်ဖက်တည်းအချစ်တွေပေါ့နော်မော်ရမတန်ရုံးစင်တွေတငယ်ချင်းတန်ရုံးစင်တွေအရင်ပေါ်လွင်အောင်ဗျာတေးကြရလေးရေးခွဲတာတော့ဆော့တာတော်တော်လေးအရသာရှိတဲ့ဂိမ်းတစ်ခုပါgameplay ဘိုင်းလေးပြောရမယ်ဆိုလို့ရှိမှာတော့ဒီ game လေးကကျတော့ကျွန်တော် Zelda Breath of the Wild လိုမျိုးပဲ storyline အရှိကြီးနဲ့ side quest တွေတပုံကြီးလောက်ရတဲ့ game မျိုးစားလေးပေါ့နော် side quest တွေဆိုတော့ဗျဒီ game ထဲမှာစုစုပေါင်းနေတဲ့ quest က480ခုလောက်ပါတယ်ဆိုတော့8 quest တွေထဲမှာကကျွန်တော် main quest တွေအပြင်ကိုဒီ side quest တွေလည်းပါတာပေါ့နော် side quest တွေကဘယ်လိုပုံစံမျိုးလဲဆိုတော့ကျွန်တော်တို့ပစ္စည်းလေးလိုက်ရှာပေးရတာရှိတယ်ပြီးပစ္စည်းလေးလိုက်ပို့ပေးရတာရှိတယ်ကျွန်တော်တက်ခိုင်းတဲ့ monster တွေကိုလိုက်ပြီးတက်ပေးရတယ်ပြီးကြရင်တစ်ခါကြရင်သတင်းစကားလေးလိုက်ပေးရတာမျိုးတွေပါတယ်ပေါ့နော်ဆိုတော့အဲ့လိုပုံစံမျိုးလေးတွေပါဆိုတော့ဒီ game ထဲမှာကကျွန်တော်ဗျကျွန်တော်နေ့နဲ့ညနဲ့အချိန်လေးပုံမူတည်ပြီးပေါ်လာတဲ့ monster တွေလူတွေကမတူဘူးပေါ့နော်ဥပမာအနေနဲ့ပြောပြရမယ်ဆိုလို့ရှိရင်ဗျာဒီလူတယောက်ကနေလေဆိုရင်ဒီနေရာမှာရှိနေပြီမဲ့အညာကြလို့ရှိရင်ဒီနေရာမှာရှိချင်မှရှိနေမှာပေါ့နော်နောက်တနေရာရောက်လာမှဖြစ်ရှိတယ်โอเคဆိုတော့ဒါမဲ့တခုရှိတာကကြတော့ဗျာဒီ game ထဲမှာပါတဲ့အချိန်ကိုကြတော့ဗျာကော setting နိုင်ဝင်ပြီးတော့ကိုကြိုက်သလို adjust လုပ်လို့ရပါတယ်ကိုကမနေ့7နိုင်ထားချင်တာလားဒါမှမဟုတ်9နိုင်ထားချင်တာလားအစားရှိနေပြီပေါ့နော်ကိုကြိုက်သလိုဒီ24နိုင်ရေကိုကြိုက်တဲ့ချိန်ကြိုက်သလိုပြောင်းလို့ရတယ်ဒီကြတော့ဒီ game လေးကကြတော့ open world game မျိုးစားလေးပေါ့နော်ကျွန်တော်ဒီ Zelda Breath of the Wild ပုံစံမျိုးပဲကိုကနေရာတစ်ခုရောက်ပြီဆိုလို့ရှိရင်ဗျာအမှန်ရှိတဲ့ landmark တစ်ခုကို register လုပ်ပြီးဆိုကိုကြိုက်တဲ့ချိန်ပေါ့နော်အဲ့နေရာကိုပြန်ပြီး fast travel နဲ့သွားလို့ရပါတယ်ကစားရတဲ့ပုံစံလေးကတော့ third person view ပါဒါပေမဲ့ကိုက first person view နဲ့ကစားနေတယ်ဆိုလို့ရှိရင် first person view လုပ်လို့ရတယ်ဆိုတော့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီ ZL ကိုဖိထားပြီးတော့ပေါ့နော်ညာဘက်မှာရှိတဲ့ဘူတုံလေးကိုဟိုအရှိကိုတိုးလိုက်ပြီးဆိုလို့ရှိရင်ကျွန်တော်က third person view နဲ့ first person view ပြောင်းသွားမှာပါအဲ့အဲ့ဒါအပြင်ပေါ့နော်ကိုကဒီZL ကိုဖိထားပြီးတော့ညာဘက်ဘူတုံလေးကိုအရှိတို့နောက်ဆုံးလုပ်ပြီးတော့ဗျာအဲ့ third person view ရဲ့ကင်မရာအနီးဝေးကိုလည်းကိုကကိုအက်ဂျက်စ်လုပ်ပြီးတော့ချိန်လို့ရပါသေးတယ်ဒီ game လေးကကျတော့ဗျာ single player game ဆိုပေမဲ့ပေါ့နော်ကိုကဒီအဓိက main character တကောင်တည်းကိုပဲစိတ်ဝင်စားမှာမဟုတ်ဘူးကို party member တွေအကုန်လုံးရဲ့ဒီ level တွေ weapon တွေ armor တွေကိုပါကိုကစိတ်ဝင်စားရပြီးတော့လိုက်ပြီးတော့ manage လုပ်ပေးရတယ်မျိုးတွေ upgrade လုပ်ပေးရတယ်မျိုးတွေရှိတယ်ပေါ့နော်အကင်းဆက်ဆက်ချင်းမှာတော့ဗျာကိုယ့်ရဲ့ party member ဝင်တွေက2ယောက်စား3ယောက်စားလောက်ပဲရှိမယ်။ဒါမှမဟုတ်တော့နောက်ပိုင်းဒီ story ကအရှိန်ရလာတာနဲ့အမျှပေါ့နော်။ကိုယ့်ဝိုင်းပြီးကုညီမဲ့လူတွေဒါမှမဟုတ်ကိုယ့်ရဲ့
ရည်ရွယ်ချက်ချင်းတူတဲ့လူလမ်းကြောင်းချင်းတူတဲ့လူတွေကကိုယ့်ရဲ့ပါတီမမ်ဘာဝင်နေနဲ့ဝင်လာကြမှာပါ။ဒါမှကိုယ့်မှာပါတီမမ်ဘာဝင်နေအများကြီးရှိနေပေမဲ့လည်းပေါ့နော်ကိုကတည်းကတိုက်ခိုက်တဲ့နေရာမျိုးလို့သွားလာတဲ့နေရာမျိုးလို့မှဆိုလို့ရှိရင်တော့ပါတီမမ်ဘာဝင်နေအကုန်လုံးကိုကကင်ပါစရာမလိုဘူး။အဲကွာလီဒါတစ်ယောက်နဲ့ပေါ့နော်နောက်ထပ်2ယောက်စုစုပေါင်း3ယောက်ကိုပဲကိုကစပြီးတော့ရွေးချယ်မှာပေါ့နော်။ဆိုရင်လီဒါကိုလီဒါရွေးထည့်ရတဲ့လူကတော့ကိုအဓိကကင်ရမှာပေါ့ဒါပေမဲ့chain attack တွေပါလိမ့်မယ်လို့တဲ့အခါမျိုးကြာရင်တော့အဲကျန်တဲ့မမ်ဘာဝင်2ယောက်ကိုလည်းကိုကကင်လို့ရပါတယ်။ကိုဒီကကင်မဲ့ဒီ member 3កောင်ကိုប៉ុเนาะកွာយွေးឈិនទៅលុយွေးឈិនតែញោមមិនហូបវិញបាកូឆាយាមဲ့ဒီ enemy type កូកွာលេឡាជីពីរប៉ុเนาะចុះបែកောင်ရဲ့ availability ਨੇ ဆိုលុយឈិនတော့ពោពីរឆាឡាអសិនពីរមិនលេဆိုរកូកွာសិនសាជីពីរប៉ុเนาะទេឆាលីសិនិតជាកូ member ដែរយွေးមើဆိုលុយឈិនတော့សោយាពោពីរលွယ်មើពីឆាឡាពោពីរលွယ်មើប៉ុเนาะណៅពីទីគូទីឈិនដែរចារបាជន្ទូឌីကိုရဲ့ပါတီမမ်ဘာဝင်တယောက်ကဒီတိုက်ရင်ခိုင်နေတယ်ဗျာတည်သွားပြီဆိုလို့ရှိရင်ကိုကသူ့ကို revive လုပ်လို့ရပါတယ်တကယ်လို့ကိုကအရင်ဆုံးတည်သွားရဆိုလို့ရှိရင်သူတို့တွေကကိုလာပြီးတော့ revive လုပ်ပေးပါတယ်ဒီနေ့ထဲမှာကျတော့ပေါ့နော်ကျွန်တော်ဒီတခြား RPG game တွေလိုမျိုးကိုချတဲ့ခါမျိုးကြိုက်လက်ကွက်တွေပါရင်မှတ်ထားကြရမလို့ပေါ့နော်ကျွန်တော်ဒီ mobile legend ထဲမှာရှိတဲ့ spare quest တွေပေါ့စမျိုးအကွက်လေးတွေပေါ်နေမှာပါဒီထဲမှာကျတော့ skill app လို့ခေါ်တယ်ပေါ့နော်ကျွန်တော်တိုက်ကွက်လို့ခေါ်တယ်ဒါဆိုအဲ့ကွက်တွေကကျတော့ဗျာစုစုပေါင်းနေကျွန်တော်ဘယ်ဘက်မှာ၄ကွက်ညာဘက်မှာ၄ကွက်ဟဲ့၈ကွက်ရှိတယ်ပေါ့နော်အလယ်မှာ၈တစ်ခွက်ကကျတော့ပါဝါသဘောမျိုးပေါ့ဆိုတော့အဲ့ဒီ space ၈ကွက်မှာဗျာကိုကဘယ် space တွေထားမလဲဆိုတော့ဟာကိုစိတ်ကြိုက်ရွေးချယ်လို့ရတယ်အဲ space မှာဆိုလို့ရှိရင် ability မျိုးမျိုးပုံစံမျိုးမျိုးရှိတယ်ပေါ့နော်အဲ့ကျွန်တော် damage တွေများတဲ့ space တွေရှိမယ်ပြရလို့ရှိရင်ကိုတွေးရပြန်ဖြစ်တဲ့ healing space တွေလည်းရှိတယ်ပြီးရင်အဲ့ရန်သူတွေကို stand ဖြစ်သွားအောင်လုပ်နိုင်တယ် stand space အစရှိဖြစ်ပေါ့နော် space တွေကပုံစံမျိုးမျိုးရှိတယ်ဆိုတော့အဲ့ space တွေကကျတော့ဗျာဒီကကျွန်တော်ပါတီမမ်ဘာဝင်တရတယောက်ပုံမူတည်ပြီးတော့လေအဲ spell ရဲ့ပုံစံတွေကလည်းမတူကြပြောင်းဆိုတော့ဒါမဲ့တခုရှိတာကကျတော့ဘာလို့အဲ့ဒီပါတီမမ်ဘာဝင်အကုန်လုံးရဲ့ spell တွေအကုန်လုံးကိုကိုယ်ကကြိုက်တယ်လို့ဟောစီစဉ်လို့ရတယ်ဆိုတော့ဘယ်သူမှဆိုလို့ရှိရင် spell ထားမယ်ဆိုတော့ဟောကိုယ်ကြိုက်တယ်လို့ manage လုပ်လို့ရတာပေါ့နော်အနောက်ပကြအဲ့ဒီ skill app တွေ spell ပေါ့နော်ဆိုအဲ့ဒါတွေကကျတော့လေ upgrade ထပ်လုပ်လို့ရပါသေးတယ် upgrade လုပ်ရတဲ့အတိုင်းမြန်ဗျာတွေးတဲ့ဟာဆိုလို့ရှိရင်တွေးတွေပို့ပြီးတော့တက်လာမယ် damage ဆိုရင်လည်းဟော damage တွေပို့ပြီးတော့များလာမယ်ပေါ့နော်အဲ့လိုပုံစံမျိုးပါအတင်းမှာတကူတက်ပေးနေတာခါကြတော့ကျွန်တော်တို့ဒီ monster တွေ enemy တွေကိုတိုက်ခိုက်တဲ့ခံမှာကြာရင်ဗျာဟာသူတို့ရဲ့ level တွေကအပေါ်မှာတွေးသူတို့တွေးတဲ့နားမှာသူတို့ level တွေကပေါ်နေမှာပေါ့ဆိုတော့ကို level နဲ့ဗျာအရင်ကွာနေရဆိုလို့ရှိရင်ကျွန်တော်အဲ့နေရာမှာအလုံးအနီရောင်လည်းပြနိုင်မယ်ဟဲ့လိခံမှာကြာရင်တော့ကျွန်တော်တို့တော့ပြီးတော့မတိုက်တာအကောင်းဆုံးပဲပေါ့နော်ဘာဖြစ်လို့ဆိုတော့တိုက်နေကိုကကို level ရန်ကွာနေတဲ့အတွက်ကြောင့်ဟောတည်မှာပဲကိုရဲ့ damage ကလည်းအရင်ကြီးမထိရောက်နေဘူးပေါ့နော်ဆိုတော့အဲ့လိခံမှာကြာရင်ကျွန်တော်တို့ကသူတို့ကိုမတိုက်သေးပဲနဲ့ရှောင်းရှောင်းပြန်ကိုရဲ့ level တွေအဖြစ်အောင် level အရင်ဖန်ရမှာပါgraphic ဘာပြောမယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဒီ portable မှုမှာကတော့ move မှာဒီခင်းလေးက solo လို့အဆင်ပြေတယ်။ mechanic ပုံမှာကကျတော့ပေါ့နော်အရင်ကြီးလှက်လှက်ပပတော့မရှိဘူးဆိုတာစက်ပစ္စည်းတွေရေးပဲရှိတယ်ဆိုတော့ဒါပေမဲ့ bionic ပုံမှာကကျတော့ပေါ့နော်ကျွန်တော် landscape တွေကတော်တော်လေးကိုလှတယ်။ပြီး monster တွေလည်းသူ့ပုံစံတွေကသဘောကျဖို့ကောင်းတယ်ဗျာကျွန်တော်ကဒီဂိမ်းထဲမှာပါတဲ့ monster တွေကိုပေါ့နော်ကျွန်တော်ရေ monster hunter generation ultimate တွေက monster တွေထွက်တော့မှပို့ပြီးတော့လှတယ်ပို့ပြီးတော့ဘိုက်တယ်လို့ကျွန်တော်အနေနဲ့တော့ထင်တယ်ဗျာဒီဂိမ်းလေးကကြာတော့ဗျာကျွန်တော်2020တည်းကထွက်ထားတဲ့ remaster game ဆိုပေမဲ့ပေါ့နော်ကျွန်တော်တို့ဒီ Wii တို့ 3DS တို့မှာမပါဘဲနဲ့မြန်တဲ့လို့ Switch မှာပဲအသစ်ထပ်ပါတယ်အရာနှစ်ခုရှိတယ်ပထမတစ်ခုကကြာတော့ကျွန်တော် Time Border Attack လို့ခေါ်တာပေါ့နော် AOS ကကြာတော့ကျွန်တော်လေပုံမှန် Main Story ထဲမှာသွားလာနေတယ်ဗျာအဲ Map ထဲမှာတော့နိုင်ပုံစံမျိုးလေးနဲ့ရှိနေပါပါအဲ့ဒါကိုကိုယ်ကဝင်သွားလိုက်ပြီဆိုလို့ရှိရင်နောက်တော့အခန်းတစ်ခန်းကိုရောက်သွားမှာပေါ့နော်အဲ့ဒီမှာကျတော့ဗျာကျွန်တော်တို့ trial တွေလုပ်လို့ရတယ်ပြီးကြတော့ရှိရင်အဲ trial တွေလုပ်ပြီးတော့အောင်သွားပြီဆိုလို့ရှိရင်ကိုကဒီ weapon တွေ armor တွေတို့မျိုးအဲ့ဒါတွေကိုကရတာပေါ့နော်အဲ့ဒါပြင်ကိုအဲ့ဒီမှာရှိတဲ့အကောင့်လေးနဲ့ကျွန်တော်တို့ကဒီ item တွေ trade ရှင် trade လို့ရပါသေးတယ်နောက်တစ်ခါကျတော့ကျွန်တော်ဒီ video အစမှထည့်ပြောခဲ့တယ်ပေါ့နော်ဒီ future connector လို့ခေါ်တဲ့ DLC ပုံစံမျိုး extra story လေးပါအဲ့ဥစားလေးကကျတော့ကျွန်တော်တို့အဓိကဆက်ဆက် game နဲ့ဆက်ဆက်ဝင်ခြင်း main menu မှာဆိုလို့ရှိရင်အောက်ဆုံးမှာဒီ extra story လေးနဲ့ရှိနေမှာပေါ့နော်future corner လို့ခေါ်တဲ့ extra story လေးရကြတာပေါ့နော်ကျွန်တော်တို့ဒီ main story အပီးကိုဆိုတော့ story လေးတည်ရတယ်ကျွန်တော် main story ပြီးပြီးနောက်မှာပေါ့နော်ကျွန်တော်တို့ဒီ lady melia လေးကိုသူ့တိုင်းပြည်ကိုပြန်ပို့ပေးတဲ့အခါပေါ့နော်သူ့တိုင်းပြည်မှာကြုံတွေ့ရတဲ့အခက်အခဲတွေကိုကျွန်တော်တို့ဖြေရှင်းရတဲ့သဘောမျိုးနဲ့ဆော့ရမှာပါဆိုတော့ဒီ future corner လို့ခေါ်တဲ့ DLC လေးကလည်းကျွန်တော်တို့10နာရီလောက်ကိုထပ်ပြီးတော့ဆော့ရတယ်အဲ့ဒီထဲမှာဆိုလို့ရှိရင်စုစုပေါင်းက quest က43ခုပါတာပေါ့နော်ဒါပေမဲ့ဒီ game ထဲမှာကျတော့ဗျာကျွန်တော်တို့ဒီ main story မှာပါတဲ့ party member ဝင်တဲ့အကုန်လုံးပါတော့မှာမဟုတ်ပဲနဲ့ဒီ shock ရယ် melia ရယ်ပြီးကြောက်ရှင် nopon လို့ခေါ်တဲ့ဘောလုံးကောင်းလေးနှစ်ကောင်းရယ်ပေါ့နော်စုစုပေါင်းပါတီမမ်ဘာဝင်၄កောင်းနေပဲကျွန်တော်တို့ကဒီ game လေးကိုဆော့ရမှာပါ။game နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုလည်းတော်တော်လေးကိုပြည့်ပြည့်စုံပြောပြသပြီဆိုတော့ပေါ့နော်။ဒီ game လေးကိုကိုယ်ကမဆော့ကြသေးဘူးဆိုလို့ဆိုတော့ဆော့ကြည့်ကြပါ။ဆိုတော့ဒီ game လေးကကျတော့ Nintendo Switch မှာဆော့ဆော့မဲ့ game တွေမှာတစ်ခုပါဝင်ဖြစ်ပါတယ်။ဒါဆိုတော့ဒီ game ကိုကိုယ်မဆော့ဆော့မဲ့လို့ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တိတိပြပြပေးတဲ့အကြောင်းအရာလေးတွေကလောအထောက်ကိုဖြစ်မဲ့ကိုယ်တော့အသုံးဝင်မယ်လို့ထင်ပါတယ်။ဆိုတော့ဒီနေ့ကျွန်တော်ပြောချင်တာတော့ဒီလောက်ပဲ။ video လေးကိုအဆုံးထိကြည့်ပေးတောင်းစီတိုင်းကျေးဇူးများကြီးတင်ပါတယ်။ဆိုတော့ကျွန်တော် video လေးသဘောကျရဆိုလို့ရှိရင်တော့ like and share လေးလုပ်ပေးကြပါဦး။ Nintendo Switch နဲ့ပတ်သက်တဲ့ content တွေ game review တွေကြည့်ရှင်နေဆိုရှင်တော့ page လေးကို follow လုပ်ခဲ့ပေးပါနဲ့။ Okay ဆိုတော့နောက် video မှာပြန်ဆက်တွေ့မယ်လို့မျှော်လင့်ပါတယ်။ကျွန်တော်ထင်နေအောင်ပါ။